มิงลาวาคลีโรย์สยามาการอปัทมาเรียมยามาภาษาอาคันสัตย์ผีด้วยในตราลักษณะปองเสดด้วยจามาเนี่ยข้างเสียเอามาปาเร่เชเป็นฮัตโถยเยฮัตโถผีด้วยมีติงจ้าจ้าจูลาติงกันสาโกมิวตานิโยย์สุยาปัญญาเยวุจิธานาการีดาวินยูติงจ้าปิดว่ามาพิบาร์เร่มิงลาวาคลีโรย์มันนี่รองกาสยามาเอ็งจ้าปิไลเดลเรมายิชันเอวิสุเรสาบายเลปิจ้าปิลาဟုတ်ပါပြီရေးပြီးတဲ့ကလေးတွေကလိမ်ပါရဲ့နော်ကဲဒါဆိုရင်ဆရာမတို့သင်ခန်းစာအစ်စ်ကိုမသွားခင်အဲ့ဒီစာပိုက်လေးကိုအစအဆုံးတစ်ခါလောက်ပြန်ဆိုပြပါအောင်နော်ဆရာမနားထောင်နေမယ်ဟုတ်တယ်ကလေးတွေကတော်နေရောပဲမှတ်မိကြတယ်စာလုပ်ထားကြတယ်ထင်ပါရဲ့ကဲဒါဆိုရင်အနောက်တစ်ပုတ်အစ်စ်ကိုသွားရအောင်အစ်စ်ကိုဆရာမကအရင်ဆုံးအစအဆုံးတစ်ခေါက်ဖတ်ပြမယ်နော်နားထောင်ထားနော်ကလေးကိုမြူနေသည်ချော့မြူတော်လည်းမရပါရှာမအနာရှိသလားအဟာရမျှပါစေကဲနောက်တစ်ခေါက်ထပ်ပြီးတော့ဆိုပြမယ်နော်ကလေးကိုမြူနေသည်ချော့မြူတော်လည်းမရပါရှာမအနာရှိသလားအဟာရမျှပါစေသားတို့သမီးတို့မှတ်မိရအောင်ဆရာမနောက်တစ်ခေါက်ထပ်ဆိုပြမယ်နော်ကလေးကိုမြူနေသည်ချော့မြူတော်လည်းမရပါရှာမအနာရှိသလားအဟာရမျှပါစေကဲရမလားအခုဆရာမကတိုင်ပေးမယ်တာတို့သမီးတို့ကနောက်ကနေလိုက်ဆိုနော်ကလေးကိုမြူနေသည်ချော့မြူတော်လည်းမရပါရှာမအနာရှိသလားอาหารเมียบาซีฮอบบี้นอกตะคอกไลซูเนาะกะเลโกหมิวเนดีช่อหมิวดอแลมะยาบาชามาอนาชิดะลาอาหารเมียบาซีဟုတ်ပါပြီနောက်တစ်ခေါက်လိုက်ဆုံးနော်ကလေးကိုမြူနေသည်ချော့မြူတော်လည်းမရပါရှာမအနာရှိသလားအဟာရမျှပါစေဟုတ်ပါပြီကဲဒါဆိုရင်ဒီတစ်ခေါက်ကသားတို့သမီးတို့ကိုယ်တိုင်ဆိုကြည့်ပါအောင်နော်ဆရာမနားထောင်နေမယ်ဟုတ်ပါပြီကဲဒါဆိုရင်ဒီကြောင်ချင်းစီကိုစာလုံးပေါင်းကြရအောင်ဆရာမကအရင်ပေါင်းပြတာကိုနားထောင်တော့ကာကြီးကတဝေထိုလာရေဝဆာနှလုံးပေါက်လေးကလေးကာကြီးလုံးတင်ချောင်းငင်ကိုကလေးကိုမာရရဟထိုနှချောင်းငင်မြူကလေးကိုမြူတဝေထိုနာငယ်နေကလေးကိုမြူနေตาเยญัตติกะเลโกมิวเนติแกဆရာမနောက်တစ်ခေါက်ထပ်ပြီးတော့စာလုံးပေါင်းပြမယ်နားထောင်เนาะကာကြီးเอกตะเวโทลาเยวะสาနှလုံးပေါက်လေးกะเลกาကြီးလုံးတင်ချောင်းငင်ကိုกะเลโกมาเยเยหัตโทနှချောင်းငင်မြူกะเลโกมิวตะเวโทนาငယ်เนกะเลโกมิวเนตาเยญัตติกะเลโกมิวเนติကဲရမလားအခုဆရာမကတိုင်ပေးမယ်ဆရာမနောက်ကနေလိုက်ဆိုကြနော်ကာကြီးရေကတဝေထိုလာရေဝဆာနှလုံးပေါက်လေးကလေးကာကြီးလုံးတင်ချောင်းငင်ကိုကလေးကိုမာရရဟထုံနှချောင်းငင်မြူကလေးကိုမြူတဝေထုံနာငယ်နေကလေးကိုမြူနေตาเยညတ္တိကလေးကိုမြူနေသည်ဟုတ်ပါပြီနောက်တစ်ခေါက်တိုင်ပေးမယ်လိုက်ဆိုကြနော်ကာကြီးရေကတဝေထိုလာရေဝဆာနှလုံးပေါက်လေ
กันเลยกาจีหลงเดินชาวเงินกูกันเลยกูมาเย่เย่หัดทุนชาวเงินมิวกันเลยกูมิวทวีทุนาเงินนี่กะเลโกมิวเนตาเยญะตะติกะเลโกมิวเนติဟုတ်ပါပြီဒါဆိုရင်အခုတစ်ခါကတတို့သမီးတို့ကိုယ်တိုင်ဆာလုံးပေါင်းကြည့်ပါအောင်เนาะဆရာမနှာထောင်နေမယ်မှန်တယ်ကလေးတွေကတော်နေရောပဲကဲဒါဆိုရင်နောက်တစ်ကြောင်သွားရအောင်နောက်တစ်ကြောင်ကချော့မြူတော့လဲမရပါဆရာမကအရင်စာလုံးပေါင်းပြမယ်နော်တဝေထိုးခါခွေရပင်းရေးချအောက်ကမြင်ချော့မာရရဟထုံးနှချောင်းငင်းမြူချော့မြူတဝေထိုးတာရေးချရှေထိုးတော့ချော့မြူတော့လာရင်ညတ်တဝဆာနှလုံးပေါက်လဲချော့မြူတော့လဲမာရေးမချော့မြူတော့လဲမရာကောင်ရရချော့မြူတော့လဲမရပရေချာပါချော့မြူတော့လဲမရပါကဲဆရာမနောက်တစ်ခေါက်ထပ်ပြီးတော့စာလုံးပေါင်းပြမယ်နားထောင်နော်တဝေထိုးခါခွေရပင်းရေးချအောက်ကမြင်ချော့မာရရဟထုံးနှချောင်းငင်းမြူချော့မြူတဝေထိုးတာရေးချရှေထိုးတော့ချော့မြူတော့လာရင်ညတ်တဝဆာနှလုံးပေါက်လဲချော့မြူတော့လဲမာရေးမချော့မြူတော့လဲမရာကောင်ရရချော့မြူတော့လဲမရပရေချာပါချော့မြူတော့လဲမရပါကဲအခုဆရာမကတိုင်ပေးမယ်တတို့သမီးတို့ကနောက်ကနေလိုက်ဆိုနော်တဝေထိုးခါခွေရပင်းရေးချအောက်ကမြင်ချော့မာရရဟထုံးနှချောင်းငင်းမြူချော့မြူတဝေထိုးတာရေးချရှေထိုးတော့ချော့မြူတော့လာရင်ညက်တဝဆာနှလုံးပေါက်လဲချော့မြူတော့လဲမာရေးမချော့မြူတော့လဲမຢາກາວຍຍະຊໍມຢູ່ດໍແລະມະຍະປາຍີຊາປາຊໍມຢູ່ດໍແລະມະຍະບາဟုတ်ပါပြီနောက်တစ်ခေါက်လိုက်ສົ່ງເນາະສຽມມາຕ່າຍໄປແມ່ຕະວີທູຄາກວຍແປງຍີຊາອອກກາມຽນຊໍမာရရဟထုံးနှချောင်းငင်းမြူချော့မြူတဝေထိုးတာရေးချရှေထိုးတော့ချော့မြူတော့လာရင်ညတ်တဝဆာနှလုံးပေါက်လဲချော့မြူတော့လဲမာရေးမချော့မြူတော့လဲမရာကောင်ရရချော့မြူတော့လဲမရပရေချာပါချော့မြူတော့လဲမရပါဟုတ်ပါပြီဒါဆိုရင်ဒီတစ်ခါသားတို့သမီးတို့ကိုယ်တိုင်စာလုံးပေါင်းကြည့်ပါအောင်เนาะဆရာမနားထောင်နေမယ်
ဟုတ်တယ်ကဲဒါဆိုရင်နောက်တစ်ကြောင်သွားရအောင်နောက်တစ်ကြောင်ကရှာမအနာရှိသလားဆရာမကအရင်စာလုံးပေါင်းပြမယ်နော်လာရက်ပင်ဟတ်တို့ရေချာရှာမဟတ်တို့ရေချာမရှာမအာရေအရှာမအနာရေချာနာရှာမအနာရှာကဟတ်တို့လုံးကြည့်တင်ရှိရှာမအနာရှိတာရေတရှာမအနာရှိတာလာရေချဝတ်စာနှလုံးပေါင်လာရှာမအနာရှိတလားကဲနောက်တစ်ခေါက်ထပ်ပြီးတော့ပေါင်းပြမယ်နားထောင်နော်လာရက်ပင်ဟတ်တို့ရေချာရှာမဟတ်တို့ရေချာမရှာမအာရေအရှာမအနာရေချာနာရှာမအနာရှာကဟတ်တို့လုံးကြည့်တင်ရှိရှာမအနာရှိตาเยตะชามาอันนาชิตะลาเยชาวะสานะลงปาวลาชามาอันนาชิตะลาเกยามะลาอะคุตะคาวกะตารุตะมีโรโกต่ายไปเมนาวกะนี่ไลซูจาเนาะลายะเปนหัตโตเยชาชามาหัตโตเยชามาชามาอาเยอะชามาอะนาเยชานาชามาอันนาชากาหัตโตลงจิตินชิชามาอันนาชิตาเยตะชามาอันนาชิตะลาเยชาวะสานะลงปาวลาชามาอันนาชิดะลาเก๋ဟုတ်ပါပြီနောက်တစ်ခေါက်တိုင်ပေးမယ်လိုက်ဆိုကြเนาะลายะเปนหัตโทเยชาชามาหัตโทเยชามาชามาอาเยอะชามาอะนาเยชานาชามาอันนาชากาหัตโตลงจิตินชิชามาอันนาชิตาเยตะชามาอันนาชิตะลาเยชาวะสานะลงปาวลาชามาอันนาชิตะลาแกดีตะคอกกะตารุตะมีโรโกไรสาลงปองจีบ่าวเนาะสยามะนาทาวนี่เมမှန်တယ်ကလေးတွေကတော်နေရောပဲကဲဒါဆိုရင်နောက်ဆုံးတစ်ချောင်းသွားရအောင်နောက်ဆုံးတစ်ချောင်းကအာဟာရမျှပါစေအဲ့ဒါကိုဆရာမကအရင်စာလုံးပေါင်းပြမယ်နော်အာရေချာအာဟာရေချာဟာအာဟာရှားကောင်ရေရအာဟာရမာရပင်ဟထိုးမျှအာဟာရမျှပရေချာပါအာဟာရမျှပါတဝေထို့စာရေစေအာဟာရမျှပါစေကဲနောက်တစ်ခေါက်ထပ်ပြီးပေါင်းပြမယ်နားထောင်နော်အာရေချာအာဟာရေချာဟာအာဟာရှားကောင်ရေရအာဟာရမာရပင်ဟထိုးမျှအာဟာရမျှပရေချာပါအာဟာရမျှပါတဝေထို့စာရေစေအာဟာရမျှပါစေကဲရမလားအခုတစ်ခေါက်ကဆရာမတိုင်ပေးမယ်နောက်ကနေလိုက်ဆိုကြနော်အာရေချာအာฮาเยชาฮาอาฮาชาเกาเยยะอาฮารายะมายะเปนหัตโตมะอาฮารามะปะเยชาปาอาฮารามะบา
ทวีทุสายิสิอาหารมีบาซิฮอบบี้เสียมานาตะเข้าต่ายเป็นเมไลสูจาเนาะอายิชาอาฮายิชาฮาอาฮาชาเกาเยยะอาหารยะมายะเป็นหัตถุมยะอาหารมยะปายิชาปาอาหารมยะบาทวีทุสายิสิอาหารมยะบาสิဟုတ်ပါပြီဒီတစ်ခါတအားတို့တမီတို့အလှဲ့ကိုရန်စာလုံးပေါင်းကြည့်ပါအောင်နော်ဆရာမနားထောင်နေမယ်မှန်တယ်ကဲဒါဆိုရင်ဆရာမတို့ကဒီစာပိုက်ကလေးကိုအစအဆုံးစာလုံးပေါင်းလို့ပြီးသွားပြီဒါကြောင့်မို့လို့ဒိုးတွေပြန်ဆိုကြည့်ကြမယ်နော်ဆရာမကအရင်ဆိုပြမယ်ပြီးရင်တအားတို့တမီတို့အလှည့်ဟုတ်ပြီလားအခုကနားထောင်တာနော်ကလေးကိုမြူနေသည်ချော့မြူတော့လည်းမရပါရှာမအနာရှိသလားအာဟာရမျှပါစေကဲအခုတအားတို့တမီတို့အလှည့်ဆိုကြည့်ပါအောင်ဟုတ်တယ်ကလေးတွေကတော်နေရောပဲဆိုသွားတာလည်းမှန်နေကဲဒါဆိုရင်ဆရာမကအင်စာလေးနည်းနည်းပေးမယ်နော်ဒီနေ့ဆရာမတင်လိုက်တဲ့စာပိုက်ကလေးကိုတအားတို့တမီတို့ရဲ့လေးချောင်းမြင့်စာအုပ်ထဲမှာ၃ပုံပြန်ရေးထားပေးပါနော်နောက်အချိန်နေကြရင်ဆရာမကရေးထားလားမရေးထားဘူးလားဆိုတာကိုအမြဲတမ်းပြန်မေးမှာဟုတ်ပြီလားဟုတ်ပါပြီဆရာမရဲ့သင်ခန်းစာကိုလည်းဒီမှာပဲအဆုံးသတ်မှာမို့လို့နောက်သင်ခန်းစာတွေကြမှာပြန်ဆောင်ကြမယ်နော်ကလေးတို့တတား